စက الیا ဆာမဆင်တော့ဆွန်ထောက်အဲလက်ခရွန်ရဲ့သူရဲလို့ခိုင်းဖက်တွေဖြစ်တဲ့တွန်မီမိုနီကာတို့ဟာရာစုကောင်တယောက်ကိုဝမ်ပလီဝေကသူရဲသားကောင်ကိုလိုက်ရှာနေသလိုမျိုးရှာဖွေနေကြပါလိမ့် တရားဆိုကောင်ဟာခနာကြာမှာလොမြောက်ဖို့ကြိုးစားပေမဲ့အဲလက်ကသူ့ကိုချုပ်ကိုပြီးဖမ်းဆီးခဲ့ပါတယ်အဲလက်ကစိတ်ပညာရှင်တစ်ယောက်လေဖြစ်ပြီးတော့စိတ်ပညာနယ်ပယ်ကိုအញ្ញမ်းဆိုင်ဝင်စားပါပြီးညာတညာမှာပဲသူဟာပေါပပအမည်ရှိအမျိုးသမီးတစ်ယောက်ကိုအချင်းထောင်မှတွဲတွေ့ပါပြီးသူကသူမရဲ့လှတတ်မှုကိုလေ့လာအပြီးမှာသူမကိုကိုငကြီးဖို့နဲ့လမ်းမှာရအောင်ကိုငကြီးဖို့အတွက်တာဝန်ရှိတယ်လို့ထင်နေတာဖြစ်ပါတယ်ဒါကြောင့်သူဟာတစ်ခါတလေသူမနဲ့စကားပြောပြီးတော့စိတ်သွင်းလဲအတူတူထိုးလေးရှိပါတယ် ကျွန်တော်တို့ရအောင်ထောက်ချင်နေတဲ့သူ့ရဲ့စနီးမာရီယာသူ့ရဲ့သမီးတာနဲ့သူ့ရဲ့အမေတို့ဟာတအိမ်အထဲမှာတူတူနေကြပါရင်းပုံမှန်ဆောင်ထောက်တွေနဲ့မတူပဲအလက်ဟာသတိထားတတ်တဲ့မိဘနဲ့ချက်တတ်တဲ့ခင်မွန်းတယောက်လေးဖြစ်ပါရင်းသူ့ရဲ့သမီးကိုစန်းတရားตีတဲ့နေရာမှာလဲလိုင်းညုံပေးပြရနောက်သူ့ရဲ့သားကိုဒေါ ống ပဲလိုမျိုးအတုံးပြွားမှလဲဆိုော်ပြောပြပေးပါရင်းမာရီယာကဝန်လာခဲ့ပြီးသူ့ကိုအရေးကြီးတဲ့တဲ့ရင်တစ်ခုပြောเสียရှိတယ်လို့ပြောပါရင်းသူတို့ဟာသူ့တို့ရဲ့အိမ်ခံအထဲကိုတွွာကြပြီးတော့မာရီယာက"သမားဟာကလေးရနေပြီ"ဆိုအကိုပြောပြပေးပါရင်း အဲကလည်းပျော်ရွှင်သွားတာထက်ကိုကြောလွန်ပြီးတော့ဂျီနူးမိပါရင်တနည်းမှာပဲလုံချန်သူတယောက်ကရှီအောင်အဆောက်အဦတစ်ခုမှာရက်လိုက်ပြီးသူ့ရဲ့အလौရှင်ကသူ့ကိုပိုက်ဆန်လွှဲလိုက်တာပြီးပြီးဖြစ်တဲ့အချိန်ဖုန်းတက်ကနေပျော်ပါရင်းပြီးတော့သူ့ရဲ့ပြမျက်ကိုအဆောက်အဦဟောင်းထဲမှာလိုက်ရှာပါရင်းအတီးပြုတ်ပြရဲ့နောက်မှာပဲသူကအဆောက်အဦကိုဝင့်ပြရဲ့နောက်အဲ့ဒီနေရာဟာလောင်ໄိုက်ထိုးပွဲနေရာဖြစ်တဲ့အချိန်တိလဲရပါပြီသူ့ရဲ့တားကောင်ဖန်ယူရဲ့တိနေရာကိုရှာတွေ့ပြီးရဲ့နောက်သူမကိုအထင်ကြီးအောင်လို့သူကလောင်ໄိုက်ထဲမှာတွားထိုးမယ်လို့ဆုံးဖြတ်ပါရင်းထိုးပွဲဝိကိုစီမံတဲ့လူကလုံချန်သူကိုသူ့စီမံတဲ့ဖက်လူအားအာဏာ လူို့ို့စွာအခွင့်အရေးမရှိဘူးဆိုတော့ပြောပြနေပါလိမ့်။အဲ့ဒါကြောင့်လုံချန်သူကပွဲစီမံတဲ့သူ့ကိုပိုက်ဆံပေးလိုက်ပြီးတော့သူ့ကိုဆယ်ကိုရဲ့လုံချန်သူအဖြစ်ချိန်ရပေးဖို့ပြောပါလိမ့်။လုံချန်သူကသူ့နဲ့ထိုးတဲ့လူကိုလွယ်လွယ်ကူကူပဲထိုးလိုက်ပြီးတော့လက်တစ်ချောင်းကိုပါခြိုးလိုက်တာဟာဖန်ယိုကိုတော်တော်ကလေးအထင်ကြီးသွားစေခဲ့ပါလိမ့်။ သူမကလည်းသူ့အကြောင်းမတွေးလို့မနေနိုင်တော့ပဲနဲ့သူနဲ့အတူချင်းတွေးဖို့ပါခေါ်လိုက်ပါရင်အဲ့ရတဲ့ကောင်းကင်ရောက်နေတဲ့အချိန်မှပဲသူမကိုနျူထရိုတောက်ဆစ်တတီအိတ်ဆိုတဲ့ဆေးနဲ့ထိုးလိုက်ပြီးအဲ့ဒီဆေးကသူမကိုချက်ချင်းပဲလှုပ်ရှားလို့မရအောင်လုံးပြပါရင်လောက်ကျန်သူကသူ့ရဲ့ဖဏတ်မှာဖွဲ့ထားတဲ့သဏ္ဍာန်ကိုယူလိုက်ပြီးအတန်တိတ်ပြောင်းကိုတတ်ပါပြီး အဲလက်ဖက်ကိုကြည့်မယ်ဆိုတော့ရဲအုပ်ရဲ့ဆက်တွယ်မှုကြောင့်မနဲ့အစောကြီးနိုးလာပါပြီ။သူအမူခင်းပြတဲ့နေရာကိုတွွာလိုက်ပြီးမွန်နီကာနဲ့ဆက်လန်းကောင်းနေတဲ့တူမီကိုဆက်တွယ်ကဖန်ယူရဲ့တေဇောမှုကိုလည်းပြပြပါရီ။အဲလက်ဟာတူမီနဲ့တွေ့ပြီးတော့သူ့ကိုလက်ထောက်နဲ့မအိပ်ဖို့ကိုရီကိုတာကိစ္စတွေယူမလာဖို့ဆုံးမပါပါရီ။မူခင်းပြတဲ့နေရာမှာတော့လောက်ကျန်သူဟာယူရဲ့ဘော်ဒီကတ်တွေအကုန်လုံးကိုပါတတ်ခဲမှန်တိလိုက်ရပါရီ။သူတို့ကယူရဲ့အခန်းထဲကိုတွွာကြည့်တဲ့အခါမှာတော့လောက်ကျန်သူဟာယူရဲ့လက်ချောင်းတွေကိုဖြတ်ပြီးငင်းပန်းနှိပ်ဆက်ခဲတာကိုတွေ့ရပါရီ။နောက်တော့အဲလက်ကလည်း လောက်ကျန်သူရဲ့မိသွေးနဲ့ဆွဲထားခဲ့တဲ့ပီကာဆိုပကြီကားတစ်ချက်ကိုတွှေ့ရှိခဲ့ပါတယ်သူကဒါကိုရဲစခန်းမှာစစ်ဆေးကြည့်ပြီးတော့နောက်ဆိုမှလောက်ကျန်သူရဲ့နောက်ထပ်ပြမျက်ကစီပွားရေးသမားဖြစ်တဲ့အဲရစ်ဆိုတဲ့လူဖြစ်တဲ့အကြောင်းတွှေ့ရှိသွားခဲ့ပါတယ်သူကတိုမီမွန်နီကာရိုနဲ့သူအဲရစ်ကိုတွေ့ဖို့တွှောက်ခဲ့ပေမဲ့လေလုံချွေးဝေကမလိုအပ်ဘူးလို့ပြောပြီးအဲရစ်ကလည်းလောလောဆယ်အလုံရှုပ်နေတယ်လို့ပြောပါရင်းအဲလ်ဖ်ကသူ့ရဲ့တထေးဟာအန်ဒီအထဲမှာရောက်နေတဲ့အကြောင်းအသိပေးပါရင်းလုံချွေးခေါင်းဆောင်ကသူ့တို့စီမှာအရင်ကရဲလောက်ခဲ့ဖူးတဲ့လူတွေပါလို့ရှင်းပြပေးပါရင်း ဒါကြောင့်ဆဲုပ်စုဆရာမရှိပါဘူးလို့ပြောပါရင်ရုပ်တရက်ဆိုသူလိုပဲအလွန်ကစနစ်အတွင်မှာတခခုမှုမှမမှန်နေတာကိုသတိထားမိကြပါရင်လုံချုံ၏အဖွဲတောင်းဝေကအဓိကိစ္စကိုစုံထောက်ဝေစီလွဲလိုက်ကြပြီးအရီယာအလုတ်နေရာစီကိုမေးမြန်းဖို့တွားခဲ့ကြပါပြီးအဲ့ဒီနောက်လောက်ကျန်သူဟာရေးပိုက်ကဏ္ဍတဆင့်အရီစီကိုလောက်ကျန်ဖို့တွားနေလာတွေ့ရမှာဖြစ်ပါရင်အလက်နဲ့တခြားသူတွေကတစ်ချိန်တည်းမှာပဲစီပွားရေးသမားရဲ့ရုံးခန်းကိုရောက်ရှိနေခဲ့ပြီး ချက်ချင်းပဲသူ့ကိုအန်ဒီအထဲကြောက်ရောက်နေပြီးစွာအတိပေးပါရင်အောက်ထက်ကိုသူတို့送စမ်းနေတဲ့အချိန်မှာပဲတိုမီဂရော့အရင်းနဲ့နေခဲ့ပါပြီးလောက်ကျန်သူပေါ်လာခဲ့ပြီးအဆောင်တွေကိုလည်းကိုယ်ပဲလက်ဆားဖြောက်ပါပြီးတခြားတစ်ဖက်မှာပဲအဲလက်ကသူ့ကိုမိသွားခဲ့ပြီးတနတ်ကိုအောက်ချဖို့ကြိုးပါပြီးလောက်ကျန်သူကထူးဆန်းစွာနဲ့တုံလုံးမှုမရှိစွာစတင်ပြုတ်မှုခဲ့ပြီး သူအတူရပြတ်မှတ်ကိုချက်ချင်းမပစ်သေးဘဲနေပါရင်ဒါပေမဲ့သူရလက်နက်ကိုမချသေးတဲ့အဲလက်ကတော့သူ့ကိုအမိတ်တွေဆက်ပေးနေပါလိမ့်။လောက်ကျန်သူကသူရအစီအစဉ်ကိုဆက်လုဖို့အခွင့်အရေးအားရယူဖို့စောင့်ကြည့်နေပါပြီ။ဘုံတစ်ခုနဲ့ပြစ်လိုက်တဲ့အချိန်မှာတော့သူဟာအဝေးကိုထွက်ပြေးသွားပါပြီ။တူမီကပောက်ကွဲတံကိုကြားပြီးတော့ပို့ပြီးဆုံဆမ်းဖို့ဆုံးဖြတ်ခဲ့ကလောက်ကျန်သူရဲ့ထွက်ပြေးတာကိုတွေ့တဲ့အခါမှာအချိန်ဖြုံးမနေပဲပြစ်ထည့်လိုက်ပါပြီ။ဒန်ယာရအောင်လုံနိုင်ခဲ့ပေမဲ့လည်းလောက်ကျန်သူကတော့ထွက်ပြေးနိုင်ခဲ့ပါလိမ့်။ အဲလက်ကနောက်တော့ယက်စခမ်းမှာယိုဟာအဲရစ်ကိုတိပြီးသူတို့အယောက်ကနောက်ပြတ်မှဖြစ်နိုင်တဲ့မာစီယာဆွဲလူတယောက်ကထိန်းချုပ်တဲ့ company တစ်ခုတည်းအတွက်ကအလုတ်လုတ်နေတယ်ဆိုတော့ကိုအသိရှိခဲ့ပါပြီးရလတ်အနေနဲ့အဲလက်တိုမီနဲ့မော်နီကာတို့ဟာမာစီယာကိုလေးစားတမှုပြဖို့အတွက်ခရီးထွက်ခဲ့ကြပါပြီးစုံထောက်တွေကတော့ဆာယေးမတယောက်ကဥဆောင်ရှင်းပြပြီးသူတို့ကိုနှုတ်ဆက်ပုံနဲ့ဆက်ဆက်ပုံမှာထူဆန်းနေပါပြီး တကကကုတ်ဆိုရဲမွေးရေးဆေးရလွမ်းမှုမှုကြောင်းဖြစ်နိုင်ပါり ኤ လဖကမာစီယာနဲ့လက်ဆွဲနှုတ်ဆက်နေစဉ်တူဝတ်ထားတဲ့လက်ဆွဲကြောင်း ኤ လရဲ့လက်ကရှာသွားခဲ့ပါりသူဟာအစပိုင်းတော့နောက်တရရဒလို့ပြပြီးနောက်တော့သူရဲ့ဒီလက်ဆုပ်ကိုကမ္ဘောဒီးယားဘယင်စီကနေရခဲ့တာဖြစ်တဲ့အကြောင်းကြွားလုံးထုတ်ပါり ရောဟာတီတန့်အခမ်းတစ်ခုအထက်တွားပြီးတော့စကားပြောပြကြပါလိ။အဲလက်ကအလုကြံသူနဲ့ပတ်သက်နေတဲ့ပြဿနာကိုပြောပြပြီးတော့သူဟာလုကြံသူရည်ရွယ်ထားတဲ့တားကောင်ဖြစ်တဲ့အကြောင်းပြောပြပါလိ။မာစီယာကသူ့ကိုယုံကြည်ပေမဲ့လည်းသူ့ကိုတီစီရှင်တဲ့လူတယောက်မှမရှိတဲ့အကြောင်းပြောပြပါလိ။သူ့ကိုပြင်းပြင်းထန်ထန်တရီအေးပီယာနောက်အဲလက်ကလည်းထွက်တော်ပါလိ။မွန်နီကသူ့ရဲ့တိုက်ခန်းကိုပြင်ရောက်တဲ့အချိန်မှာပဲကျွန်တော်တို့ဟာဒီမအတယောက်တည်းမဟုတ်ပဲနဲ့လုကြံသူပါရှိနေတာကိုတွေ့ရမှာဖြစ်ပါလိ။အဲလန်နဲ့မာရီယာတို့ကတော့စာတမ်းတစ်ခုမှာင ्यास ာစားနေကြပါပြီ။ အဲလက်ထာမာရီယာကိုသူ့ကိုဝါရှင်တန်ဒီစီ FBI မှာလာစာ35ရခိုင်နှောင်းအပုနဲ့နေရာတစ်ခုကမ်းလန်းတဲ့အကြောင်းပြောပြလိုက်ပါလိ။မွန်နီကာ ਨੇ ပြောဖို့ဖုန်းကိုခင်လိုက်တဲ့အချိန်မှာပဲတူမအစားလောက်ကျန်သူရဲ့အတန်ကိုကြားလိုက်ရပါလိ။အဲ့ဒီနောက်လောက်ကျန်သူကအဲလက်ကိုသိပြီးသားဖြစ်တဲ့မွန်နီကာရဲ့ဓာတ်ပုံကိုပို့ပေးပါလိ။လောက်ကျန်သူဟာသူ့မတပည့်ဖြစ်ရှင်တဲ့နေဆက်ခမ်းရပြီးသိဆုံးသွားတဲ့အသေးစိတ်ကိုပါပို့ပေးလိုက်ပါလိ။သူဟာစားတောက်ဆိုင်အနားကအစားအုပ်မှာရှိနေတဲ့ဆိုတော့ကျွန်တော်တွေ့ရပါလိ။ သူရဲ့စနိုက်ပါရိုင်ဖယ်တနက်ကိုထုတ်ပြီးတော့အဲလက်ကိုချိန်လိုက်ပြီးညွန်ချာတာဝီကိုလှုပ်ဖို့ကြော်ပါရီးအဲလက်ဟာသူ့ကိုအဆွန်ရောက်စိတ်ဆဆခေါင်းလို့ပြောပါရီးသူတို့တွေကသူတို့ရဲ့တပ်ဖြတ်ခြင်းစိတ်ကိုတရိဆန်လေးဝင်နေစားကြပြီးတော့နောက်မှတပိပြိနဲ့လူတတ်သမားတွေဖြစ်လာကြတာပါအဲ့ဒီအချိန်မှာပဲလူဆုဟာအဲလက်ကိုအပြစ်ပေးဖို့အတွက်မာရီယာကိုပစ်တက်လိုက်ပါရီးနာကျင်စရာအတုပပြီးရနောက်မှာပဲအဲလက်ဟာမိုနီကာတိုက်စုံမှုကြောင်းစိတ်လေနေကြတဲ့တူမီနဲ့ဇကာပြော်ပါရီးသူမကလည်းတီတီအိတ်နဲ့အထိုးခံရပြီးနှိမ့်ဆက်ခံခဲ့ရတဲ့အကြောင်းပြောပြပါရီး အခုဆိုရင်သူတို့နှစ်ယောက်ဟာတလီသေးဖြစ်နေကြပြီးလောက်ကျန်သူကိုချေအာခန့်ကသူတို့ချေရတဲ့လူရဲ့အတွက်လက်စားချေဖို့ဆုံးပြတ်ပါりအဲလက်ကိုလောက်ကျန်သူကဖုန်းခေါ်ခဲ့ပြီးမော်ရီယာတေရတာကသူ့ကြောင့်ဖြစ်တဲ့အကြောင်းအပြစ်တင်ပါりအဲလက်ကလည်းသူ့ကိုခွေးတကောင်လိုမျိုးအမဲလိုက်မှဖြစ်တဲ့အကြောင်းနဲ့သူ့ရဲ့လုံရည်အတွက်ပြန်ခံရမှဖြစ်တဲ့အကြောင်းတရိပ်ပြပါりအဲလက်ကလည်းညာဖက်မှာလက်စားချေဖို့အတွက်စတင်ပြင်ဆင်ပါပြီးသူ့အမေကသူ့လူတတ်တာမတွေးရှင်လို့ ရဖို့တောင်းပန်မိမဲ့လဲတူကတော့လူတ္တဓမကိုတားရမယ်လို့ပြောပါရင်အဲ့ဒီနောက်တူမီနဲ့တွေ့ပြီးသူတို့နှစ်ယောက်ရဲစခန်းအထက်ဖောက်ဝင်လျလူတ္တဓမကိုတတ်ဖို့ပေါပပကင်ခဲတဲ့တနတ်ကိုခန်းတာပါလေ နောက်တစ်ရမပဲအဲလက်ဟာပေါပော့အဖေနဲ့တွေ့ပြီးတနတ်ကိုပေးခဲ့ကဘက်တူကတတီအိတ်ကိုဖျန့်တလဲဆိုသတိရဖို့အတွက်သူ့သမီးနဲ့အလဲလဲလှုပ်တဲ့အနေနဲ့ပေးတာဖြစ်ပါりသူမရဲ့အဖေကအလဲရဲ့ကံမမှုကိုလက်ခံလိုက်ပြီးတော့သူတို့နှစ်ယောက်ဟာတတီအိတ်ရောင်းဝယ်တဲ့လူစီဆက်ခဲ့ကြပါりသူတို့နှစ်ယောက်ရိုက်내ကြမှာပဲသူဟာလောက်ကျန်သူကသူ့ကိုဘယ်တော့မှမရှာမှတွေ့နိုင်ဖို့အတွက်သူ့နာမည်နဲ့အချက်အလက်ကိုမှပြောကြားတဲ့အကြောင်း တို့ပြောပါရီအဲ့ဒီနောက်သူတို့ဟာဗီဒီယိုကင်မရာဝေးစီသွားကြပြီးလောက်ကျန်သူရဲ့ကားနဘက်ကိုရှာဖွေပါရီသူတို့ရှာတွေ့ပြီးအမများအုံးဆုံးလိုက်ကြပါရီတစ်ချိန်တည်းမှာပဲရေဝေဟာမာစီယာနဲ့အဲရီတို့ကအစည်းဝေးရှိတဲ့အတွက်မြို့ကိုပြေးထပါရီပြီးတော့သူတို့ကိုလောက်ကျန်သူလက်ကနေတတ်နိုင်သမျှကာကွယ်ဖို့ပဲဖြစ်ပါရီလောက်ကျန်သူကလည်းပါကင်ထားတဲ့အဆောက်အဦထဲကိုဝင်လာခဲ့ပြီးတော့တက်စီကားထဲဝင်ကားသူကိုရထားဖို့တောင်မှခြလိုက်ပါရီသူကရထားထဲကိုဝင်ပြီးရထားကိုထိန်းချောပါရီ တဲ့တာပေါ်မှာရှိတဲ့လူ2ယောက်ကလည်းသူ့ကိုတတိထားမိပြီးអោပြောကြပါလေលោកច័ន្ទទូកလည်း2ယောက်ကိုຕັດပြီးတော့3ယောက်ကိုដែងရအောင်ថាပြခဲ့ပါတယ် အဲလက်နဲ့တိ really. ုမီဟာရဲဝင်းနဲ့တွေ့ပြီးလောက်ကျန်သူကအနီတစ်ဝိုက်မှာပဲဖြစ်တဲ့အချိန်မျိုးလာရောက်တိုက်ခိုက်နေတဲ့အချိန်ပေါ်ပြပါလိ။သူတို့ကမာစီယာနဲ့အဲရစ်ရောက်လာတာကိုတွေ့လိုက်ရပြီးအဲလက်ကလည်းယတားကိုတွေ့လိုက်ပြီးတော့မာစီယာကိုကဲဖို့အပြေးသွားခဲ့ပေမဲ့လောက်ကျန်သူကအဲရစ်နဲ့မာစီယာနှစ်ယောက်လုံးကိုတတ်ဖို့ RPG နဲ့ပြစ်လိုက်ပါလိ။လောက်ကျန်သူဟာယတားဘော့ကနောက်ဆုံးကျန်တဲ့ခရီးတဲကိုအပြီးရှင်းလိုက်ပြီးဘာမှမဖြစ်ခဲ့သလိုပဲယတားဘော့ကိုလည်းဆင်းသွားပါလိ။ သူရဲ့ကားပေါ်တက်ကအဝေးကိုမောင်းတော့ပြီးတော့သူ့ရဲ့အလောက်ကိုအပြီးတတ်လိုက်ပါရင်သူမောင်းပြေးသွားပြီမဲ့အဲလက်ဟာသူ့ကိုကားနဲ့တိုက်ထည့်လိုက်ပါပြီးတော်မီကတော့ကားတိုက်မှုကြောင့်ဒဏ်ရာရသွားပြီမဲ့အတက်ရှင်ပါりအဲလက်ကားထဲကနေထွက်ပြီးလှောင်ချန်သူရဲ့အနောက်ကိုလိုက်ဖို့အတွက်ကားပါကင်အထဲကိုတိုးဝင်သွားခဲ့ပါりစုံထောက်ကကားပါကင်အထဲကိုတတိနဲ့ဝင်လာပြီမဲ့လှောင်ချန်သူကသူ့ကိုခြုံကိုတိုက်ခိုက်ပြီးမပြည့်နိုင်အောင်လုခဲ့ပါり တိုက်ခိုက်မှုစတင်ပြီးတော့သူတို့အနည်းောက်စလုံးအချက်တူတူလောက်ထိုးခံထိကြပါရင်လှုပ်ကြံသူဟာရုတ်တရက်ကြီးပို့အားကြီးလာခဲ့ပြီးအလက်ကိုတီတီအိတ်နဲ့ထိုးမလို့လုပ်ပါရင်အလက်ကလည်းဒါတစ်ချောင်းကိုပြန်ထိုးက surprise ပြန်တိုက်ခိုက်ပြီးတော့ထိုးလိုက်ပြီးချမ်းပြန်ပါပေါက်ထွက်သွားခဲ့ပါရင်အလက်ကလှုပ်ကြံသူကိုကန်ချပြီးဘဝဆုံးစေခဲ့ပါရင်အလက်ကလည်းကြခတ်နှီးပြီးဖြစ်ကအာကုံခတ်နှီးမှာပဲကန်ကောင်းစွာနဲ့တူမီနဲ့ရရောက်ရှိလာပြီး အဲလက်ကိုပြန်လဲကူညီပေးခဲ့ပါလေ။အဲ့ဒီနောက်တုံမီကဆက်လန်းကပြီးသွားပြီလို့ပြောလိုက်ပေမဲ့သူကတော့မပြီးသေးဘူးလို့ပြန်ပြောပါလေ။မကြမီမှာပဲဘာလီမှာမာစီယာဟာအသက်ရှင်နေသေးတာကိုတွေ့မြင်ရမှာပါ။သူကိုအဲလက်ကဖုန်းခေါ်လိုက်ပြီးလောက်ကျန်သူကိုယမ်နဲ့အရစ်အားတတ်ဖို့အတွက်ပိုက်ဆံပေးတာဘက်တူလဲဆိုတာသိတဲ့အကြောင်းအကြောင်းကြားခဲ့ပါလေ။အရင်ဥဆုံးအဲလက်ကလောက်ကျန်သူတတ်ခက်တဲ့မာစီယာဟာရွှေလက်စွပ်မိုးထားဘူးဆိုတော့သတိထားမိခဲ့ပါလေ။ အဲ့ဒီတော့အချက်လက်တွေကို select ရှားပွေမေးမြန်းရည်နဲ့စပြီးတော့အခြေဆက်မိလာပါလိမ့်မာရီယာသားသူ့ရဲ့ဖောက်တဲ့ဝီစီကနေပိုက်ဆံကိုခိုးပြီးတော့ရမ်နဲ့အဲရစ်ကိုသူ့ရဲ့တေစုံမှုအတူအတွက်အကူအညီပေးဖို့ပြောပြီးဘာလီကိုတွားလိုက်ပါလိမ့်နောက်တော့လောက်ကျန်သူကိုငါကသူတို့ကိုပြန်ရှင်းခိုင်းလိုက်တာဖြစ်ပါလိမ့် သူကဒါကိုလိုအပ်ချက်အနည်းနဲ့တားရှင်ခဲ့တာပါအလက်ထာမာစီယာကိုမာရီယာတည်ဆုံမှုအတွက်ပေးဆက်ခိုင်းမှာဖြစ်တဲ့အကြောင်းပြောလိုက်ပြီးဒိရခန်ယဲဝေကိုသူ့ရဲ့လက်ထောက်ဟာစီဆွဲနေသူဖြစ်တဲ့အကြောင်းသတင်းပေးလိုက်ပါတယ်ဒါအပြင်အလက်ကကုတ်9ကီလိုဂရမ်ကိုတူနေတဲ့နေရာစီဖွက်ထားခိုင်းဖို့လူတယောက်ငှားပါပြီးဒိရခန်ယဲဝေကအဲ့ဒီအချိန်မှာပဲရောက်လာကြပြီးအလက်ကမာစီယာကိုသူတို့ထွက်တော်တာနဲ့တနအဖွဲ့ကလာတတ်မှာဖြစ်တဲ့အကြောင်းပြောပါပြီးအချိန်တစ်ခုကြာပြီးတဲ့နောက်အလက်နဲ့တိုမီတို့ကားမောင်းနေကြပါလိမ့် အဲလက်ကလည်း FBI calendar ကိုလက်ခံခဲ့ပြီးတူမီကလည်းသူ့နဲ့အတူတူဖြစ်ပါလေ။ဘာကြောင့်လဲဆိုတော့သူကအင်ကိုပြန်ပြပြီးမိသားစုရှာဖွေနေတဲ့အဲလက်နဲ့အလို့တူတူလှုပ်ရှင်သေးလို့ပဲဖြစ်ပါလေ။သူကသူ့ရဲ့နေရအတိတ်မှာနေဖို့နဲ့ဘဝအတ္တစားဖို့အတင့်ဖြစ်နေခဲ့ပါပြီ။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။